Changkhan Phwin Myo Yee Party ye Yangon Taing Cha Phya Yue Kaw Pwe Aung Nan Yee Tawin Khan Yangon Myo Daw Win Haung U Aung Thein Linn ga Changkhan Phwin Myo Yee Party a ni ne lu lu ko a nao she phit si me yin nan rue ne hle le si yong mu ho pyo pwe ji de jin pa mu sa ra ri a sa ta yi win taw yin thwet ni lan ne a ni ka si yong mu de lou ni ba de lo pyo so lai ba de Yangon Myo ko yauk shi ni de VOA editor U Thein Thai U ne twei song sin a khu lo pyo cha ga da ba Yue Kaw Pwe ma khan yin lou ni cha a taim ma yin 2010 Yue Kaw Pwe do ga le chan lu win yue cha bu ba de Yangon Taing ga chan lu ช่อมุเนี่ยป่ะบาดเลยไอ้ช่อมุเนี่ยกูเอาไหนมุอ่ะจนเรายังคงได้ตาวงกันขึ้นได้จนเราอธิกาตาวงหมดเปียที่ช่อมุเนี่ยสรุปมาจนเราไหนมุด้วยจนเราจุษาနေပါတယ်ဒီနေ့မှာတော့အဓိကတော့ဘယ်ဘယ်ကကျင်တုံးလဲဆိုတော့ဒုတူဒူစနစ်ပေါ့ဗျာကျွန်တော်ကကျွန်တော်ဒီစီယုံလှုံ့ဆော်လို့ဟုတ်လားဒီများတွေအနောက်ဆက်ဖြစ်သွားလို့ရှိရင်မဖြစ်ဘူးဥပမာဆိုရင်ကျွန်တော်ရင်နှိုင်းကြီးတွေနဲ့ပေါ့ဗျာရင်နှိ
ကျွန်တော်ကခီးသွားခီးသွားခီးလာတွေလည်းအနောက်ရက်ဖြစ်ပါတယ်နောက်ရက်ဖြစ်တဲ့အတွက်ဒါဟာဒီမိုကရေစီကြတော့ဘယ်မှာဒါမှမဟုတ်ကျွန်တော်ကဒီနည်းကိုရှောင်ပါတယ်ကျွန်တော်ကယွာလိုက်မှာပဲရှိတဲ့လူတွေစုပြီးတော့မှာကျွန်တော်စီယုံဟောပြောတာလုပ်ပါတယ်နောက်မြို့ပေါ်မှာတော့ကျွန်တော်ရက်ွက်လိုက်ခွဲပြီးတော့မှာတင်းတဆင်းဟိုဒီမှာနောက်ဆင်းမဖြစ်အောင်ပေါ့လေကျွန်တော်စီယုံလုပ်ချော်တယ်ကျွ
ဒီမဲ့ဆွေစီယုံဟိုလည်းကာလမှာဟိုဝန်ကျက်တည်ရှိတယ်ခုနဒီမဲ့ပြည်တဲ့နေရာမှာလဲဟလာကျူတင်မဲတွေမြားရဲဆိုမြဲအဲ့ဒီကျူတင်မဲတွေကကျွန်တော်ပြန်ခံပြီးတမဲတွေမဟုတ်ပါဘူးကြံနေလူတွေမဲတွေလည်းပါပါတယ်ဥပမာကျွန်တော်ဆိုရင်တောင်းကလပ်ပါမှာကျွန်တော်ရွေးတယ်ကျူတင်မဲထုတ်ကြည့်ကျွန်တော်ရှိမှာပဲဒါကော်မရှင်ကနေပြီးတော့ကဲလာကိုယ်စားလှယ်လာကျူတင်မဲဖွင့်မယ်ခင်ဗျားတို့
เนี่ยปัจจุบันดีกว่าส่งจะไม่บ่มีผู้เชี่ยวชาญในปัจจุบันเยอะทั้งตัวราชวงศ์เลยนะแต่ถ้าจะไปยุโรปก็ได้มาหมดไปอยู่แล้วตัวอาจารย์มาเพียงชิมิปิสุริยานี่ถ้าเป็นเพราะอะไรตัวไปสู้จริงไปสู้ริยานี่ประตูตาที่ลุยานุเลยกูเลยจะรู้แบบนี้นะไปสู้อะไรที่จะไปยุโรปก็ได้มาเกาหลีตัวไปเชี่ยวไปลุยานะไปหาเพราะอะไร รู้สึกยังดองซานสุจีอยู่กับเพื่อนมาบ่าวเวลามีสุรดูดรมเนี่ยอะไรบาลีเนี่ยมาตุบบ่าวเวลามีรู้เขาเรียนนิจบาลีเขาได้บ่มาโยนี่รู้บ่ได้ดองซานสุจีเขียนกันทางเป็นเดือดรู้ว่าเป็นชีวาเลยจันรัวรอรู้มีจีบ่าวทุกเจ้าต้องเนี่ยเตียทุกการช่วยเรื่องมือว่าเราเป็นจันรู้จีบาลีจันรู้ดีนี่ตัวนี้ละเลยจันรู้ปาร์ตี้ตัวนี้ละเลยจันรู้ว่าพวกกูยี่ยาวชีน้ำเต็มจันรู้ว่าได้มีนากระบอก ได้มีนากระอัตวะการช่วยแรงมือว่าละร้านเจ้าจันรู้ว่ายี่จีบาร์จันรู้ร้านเจ้ารวยตลอดลุ้นจันรู้พิมพ์มาเนี่ยขึ้นมีพิมพ์มือตัวเด่นๆงามแบบที่ไหนนอมาเลยก็ดูมันไอ้รอยี่ก็ประมาณไหนในลุติอากาศรอการลดดอกกุหลาบเช่นหาไปนี้
ဒီကောက်ပေါ်မှာနိုင်လာလို့ကိုယ်လည်းဖြစ်လာတာပေါ့နော်အစိုးရအဖွဲ့အစိုးရအဖွဲ့ကအဲ့ဒီပြောင်းလဲဖွဲ့စည်းလိုက်တဲ့အကြမ်းဒါအစိုးရအဖွဲ့ကတနည်းတစ်တန်းရှိတော့ဒီတနည်းအတွင်းမှာဟိုအပေါ်အခြေခံအပြင်တော်တော်လေးပြုပြင်ပြောင်းလဲကိုကြိုးစားတာမျိုးတွေကျွန်တော်တို့သိထားမိပါတယ်ခင်ဗျအဲ့တော့ဒီပြောင်းလဲတွေမှာဝေဖန်ချက်တစ်ခုထွက်လာတာကအစိုးရခေါင်းဆောင်ပိုင်းစစ်တပ်အကြီးအ
ဒီမိုကရေစီနိုင်ငံဖြစ်ဖို့ဆိုတာဖြစ်ကိုဖြစ်ရမယ်ဆိုတာကျွန်တော်အားလုံးဟာဒီမိုကရေစီနိုင်ငံဖြစ်သွားမှလေဒီမိုကရေစီလမ်းကြောင်းမှသွားမှပဲအများဆန္ဒနဲ့အညီသွားတာဖြစ်တဲ့အတွက်နိုင်ငံကြီးတည်ငြိမ်မယ်နိုင်ငံကြီးတည်ငြိမ်မှကျွန်တော်စီးပွားရေးပဲတည်ငြိမ်လာမယ်သို့တော်လည်းကျွန်တော်တို့စိတ်ကူလာတစ်ခုလို့ရှိတယ်တိုင်းပါဩဇာကတော့ကျွန်တော်ဖြစ်မှာကြောက်တယ် တိုင်းဘာသာရဲ့မျက်နှာကိုကြည့်နေရမယ်ပုံမှန်ပြီးတော့ကျွန်တော်ရောက်ခံနိုင်ပြီ။နော်ဒီအတွက်ကျွန်တော်တို့ကအသက်ကြီးပေးပြီးတော့မှကျွန်တော်တိုင်းပြည်ကာကွယ်ခဲ့တာပါ။ကျွန်တော်ဆိုရင်အဲ့မှာလက်ဘဲမှာ73ချက်ချုပ်ပါတယ်။ခေါင်းမှာကနပ်ဖောက်ပြီးတော့ဖောက်မှာနဲ့ပေါင်းမှာတန်းရရှိတယ်။အဲ့ဒါတွေဘာအတွက်လုပ်တာလဲ။ကိုတိုင်းပြည်ကိုကာကွယ်တာ။ကိုတိုင်းပြည်သူများလည်းအောင်မြောက်ဖို
ကျွန်တော်တို့မဆက်လာမပြတ်ခင်ကတည်းကဒီမိုကရေစီနဲ့တွားမယ်လို့ကျွန်တော်ပြောထားပြီးသားဟုတ်လားဒီမိုကရေစီနဲ့တွားတဲ့အတွက်နိုင်ငံရေးတည်ငြိမ်မှုရမယ်နိုင်ငံရေးတည်ငြိမ်စီးပွားရေးတည်ငြိမ်မယ်အဲ့ဒီအချက်ကရောဒီလိုပြောင်းလဲတွေဖြစ်လာဖို့အတွက်တကယ်တမ်းအကြောင်းချက်တစ်ခုအနေနဲ့ရှိပါရဲ့လားခင်ဗျဟုတ်ပါဘူးဗျာကျွန်တော်တို့ဒီတက်မတော်ကရှိဆက်ရှိအရေးခင်မှာတိုင်းစုပြည်ဖြစ
while we down with you, Dalek and a time you cover up. ကျွန်တော်မြင်တာပေါ့နော်ဟိုတက်မလို့မှာကြတော့အမိန်နာခံမှုအဲ့ဒါအမိန်နာခံမှုဒီအမိန်ကအသက်ပဲအမိန်နာခံမှုကအသက်လို့ဖြစ်နေတယ်ဟုတ်တယ်ဒီမိုကရေစီစနစ်မှာရသားခေါင်းဆောင်တယောက်အနေနဲ့ကြတော့ဟိုတိုက်ခံနေတဲ့စကားပြောတာမျိုးတွေရှိတယ်ဒါဟာစန္ဒာဆိုတာမျိုးတွေရှိတော့ဟုတ်တယ်အဲ့ဒီမှာအခက်အခဲတွေများရှိနိုင်မလားပေါ့လေမရှိပါဘူးကျွန်တော်တို့ကိုယ်နဲ့ကိုယ်ကလည်းဒါဟိုဦးစီ
ကျွန်တော်တို့ဒီလိုရဘူးရမှာဖြစ်မယ်။ဘာလဲတွားချမှာဖြစ်မယ်။စနစ်ချင်းကျူဟုတ်တယ်မလား။ကျွန်တော်လူအလုံးကဟလာတရားမျက်နှာတတာနဲ့လွတ်လပ်တာဝိဖက်ကြကြတယ်။အဲ့ဒါမကြိုက်လို့ကြောက်မှဖြစ်ပါဘူး။